အာဂျင်တီးနားဘယ်လိုနည်းနဲ့မှအဆင်မပြေနိုင်ဘူးဗျတကယ်ပြောတာပါအာဂျင်တီးနားဘယ်လိုနည်းနဲ့မှအဆင်မပြေနိုင်ပါဘူးဒီနေ့ကျွန်တော်သုံးသပ်ပေးမယ်ကမ္ဘာ့ဖလားပွဲစဉ်ကတော့အာဂျင်တီးနားနဲ့ Cape Verde ပွဲစဉ်ရဲ့နောက်တစ်ခါကျတော့ဒီ Australia ရဲ့နောက်တစ်ခါကျတော့ Egypt ပွဲစဉ်ကိုကျွန်တော်သုံးသပ်ပေးမှာဖြစ်ပါတယ်ထုံးစံအတိုင်းပဲအာဂျင်တီးနားပွဲစဉ်ကိုတော့တစ်တော့ညီကိုဒီကိုကျွန်တော်အခုတစ်ခါလေးသုံးသပ်ပေးသွားမှာဖြစ်ပြီးတော့မှAustralia နဲ့ Egypt ပွဲစဉ်ကိုတော့ကျွန်တော် YouTube channel မှာတင်ပေးသွားပါမယ် YouTube channel ဒီမှာပါYouTube channel မဟုတ်ဘူး Tele channel မှာဆိုရင်တော့ကျွန်တော်လက်ရှိ TikTok account message ပို့လိုက်ပါဘယ်လိုဆောင်ရွက်ရမလဲပြောပြပေးထားပါတယ်အဲ့လိုမှမဟုတ်ဘူးဆိုရင်လည်းလက်ရှိ TikTok account ထဲဝင်လိုက်ပါခင်ဗျာကျွန်တော်ဘယ်လိုဆောင်ရွက်ရမလဲပြောပြပေးထားပါတယ်အာဂျင်တီးနားနဲ့ Cape Verde ဆိုတော့ဒီနှစ်တင်းရဲ့ကျွန်တော်ဒီပြောမယ်ဆိုဒီနှစ်တင်းရဲ့ဒီဆွဲဆောင်ရည်ဆိုတာတက်လက်ရှိမှာ hit နေတဲ့ဘယ်လိုပြောရမလဲ hit ချက်အရာပြသေးရမလားဒီအာဂျင်တီးနားအနေနဲ့ Cape Verde ကိုမကြော်နိုင်ဘူးဆိုတာနောက်မှထားကျွန်တော်ကဒီကစားပုံကစားပွဲကြည့်တဲ့အခါမှာဘယ်လိုပဲဖြစ်ဖြစ်ဗျာအာဂျင်တီးနားအနေနဲ့နောက်တစ်ဆင့်တက်သွားမယ်ဆိုရင်တော့မှကျွန်တော်ဆောက်ရွက်ပေါ်ချက်လက်တွေအရာတိတ်ပြီးတော့အဆင်ပြေနိုင်လောက်တဲ့ပမာဏမရှိလောက်လို့ထင်တယ် Cape Verde အနေနဲ့လက်ရှိတော်တော်ကောင်းတဲ့ခံစစ်ကြောင်းတွေရဲ့ပြီးတဲ့အခါကိုသမားရဲ့ကျွန်တော်လက်ဆွဲပြမှုတွေဟာတော်တော်လေးကြောက်မှန်တိဖြစ်စေတယ်ပြီးတဲ့အခါမှာကစားသမားတွေရဲ့စိတ်ဓာတ်ပိုင်းဆိုင်ရာလက်ရှိမှာကျွန်တော်30နဲ့တင်ကိုသူတို့အနေနဲ့ရောက်လာတယ်ဆိုတာကသူတို့ရဲ့တမိုင်းမှာလုံးဝရှာပပကိုမှမရှိတဲ့လောက်ကိုဒီတမိုင်းထွင်စေတဲ့ကျွန်တော်ဒီဘောလုံးတမိုင်းပေါ့ဗျာတခုသူတို့အနေနဲ့ရေးထိုးနိုင်ခဲ့ပြီးဆိုတော့လက်ရှိအာဂျင်တီးနားဆိုရအလဲရောက်သူတို့ကြောက်မှာမဟုတ်ဘူးသူတို့အနေနဲ့ကန်မှာပဲအကုန်လုံးဘောလုံးကန်တဲ့သူတွေပဲအဲ့ဒီအတွက်ကြောင့်ကျွန်တော်အာဂျင်တီးနားကွာမင်းအာဂျင်တီးနားကွာစင်တစ်ကွာမင်းအဲ့ခဏခါCape Verde အနေနဲ့ကလည်းအာဂျင်တီးနားကိုတိတ်လိမ့်မယ်အာဂျင်တီးနားလည်းပြန်တိတ်မယ်ဂျားထဲမှာကျွန်တော်ကွာချက်လေးတော့ရှိသွားနိုင်တယ်ဆိုရင်လည်းကျွန်တော်ဦးစဉ်းစားမှာဆောက်ရွက်ပွားအချက်လက်တွေအရာဆိုရင်တော့ကျွန်တော်တော့အာဂျင်တီးနားကိုကျွန်တော်မကြိုက်ပါဘူး Cape Verde ကိုကျွန်တော်ကြိုက်ပါတယ်ကျွန်တော်ပွဲစဉ်ကို YouTube မှာတက်ဆက်ပေးပါမယ်ကျေးဇူးများတင်ပါတယ်ဗျ